အားလုံးပဲမင်္ဂလာပါဘောရုံမြန်မာစီမံနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီမှာကန့်ကတ်ထားတော့bridge ပေါ်တက်ပြီးတော့ဗီဒီယိုလေးလာရတာဖြစ်တဲ့ blog လေးလုပ်တာပေါ့နော်ဒီမှာကျွန်တော်ကန့်ကတ်ထားတယ်စကန့်ကတ်ထားတယ် hey hey ဆိုတော့ကျွန်တော်ဒီဗီဒီယိုကျွန်တော်ပေါက်ကရိုက်ပြောမှာမဟုတ်ပဲねဒီ bridge ပေါ်မှာရှိတဲ့ကျွန်တော်သုံးနေတဲ့ပစ္စည်းတွေအကြောင်းလေးကိုဘူးတူရရလို့ရညာကျွန်တော်ပြောပြမှာဖြစ်တယ်ကျွန်တော်ဒီ blog တွေလုပ်တဲ့အခါမှာlecture ပုံစံမျိုးလုပ်တာမဟုတ်စာသင်တာမဟုတ်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်ပေါ့ပါပါပဲလုပ်သွားတာဖြစ်တယ်ဆိုတော့တိတ်technician ဆံမှာလည်းမဟုတ်ဘူးကျွန်တော်လည်းအရင်ဆက် join မှုတော့တကြောင်မလို့အမားများပါရင်ကျွန်တော်ခွင့်လွှတ်ပေးကြပါဆိုတော့တင်မောသားပြင်ပါကဘူးတုဒလိုချင်တဲ့လူတွေအတွက်ကျွန်တော်လုပ်တာဖြစ်တယ်တင်မောသားတွေအတွက်အဲဘယ်လိုပြောမလဲအရင်ကောင်းမွန်တဲ့ vlog တွေတော့ဖြစ်လာမှာမဟုတ်ကျွန်တော်တက် premium vlog တွေ premium video တွေတော့ကျွန်တော်အခုတခြားနေရာမှာကျွန်တော်လုပ်နေတာရှိတယ်အဲ့ဒါတွေကိုကျွန်တော်နောက်ကြရင် launch လုပ်ပေးသွားပါမယ်။အခုလက်ရှိရောဒီ video လေးရောပြင်ရည်ကြည့်လို့ရောပေါ့ပါလုပ်ပေးတာဖြစ်ပါတယ်။ဆိုတော့ဒီမှာဆက်တွေ့တာ audit lamp နော်ဒီကောင်မီအဲမှာမီတောက်နော် daylight signal lamp ကိုလည်း audit lamp လို့လည်းခေါ်ကြတယ်ပေါ့နော်ကျွန်တော်ဒီမှာပြမယ်။ daylight signal lamp L နော်ဆိုတော့အဲ့လိုမျိုးအဲနေ့ဘက်တွေရောညဘက်တွေရောတခြားတင်မောကငါတင်မောဒီမှာလာနေတယ်ဘာညာအချက်ပြတာပေါ့ဗျာ။နော် 1 signal 3 base signal ထုတ်လို့တာပေါ့အဲအဲ့ဒါကိုပြောတာဖြစ်တယ်ဆိုတော့ကျွန်တော်နောက်တစ်ခုပြမှာအဲ radar indicator ဒီမှာတက်မပေါ့ဗျာနော်တက်မကိုဘယ်ဘက်လှည့်နေလားညာဘက်လှည့်နေလားပြတဲ့ဥစ္စာပေါ့နော်ဒီမှာဆိုရင်ဒီမှာတက်မကြီးကဘယ်ဘက်ကိုရောက်နော်အဲနော်ဒီမှာဘယ်ဘက်ကိုရောက်အဲ5 degree ရောက်ပေါ့နော်ဆိုတော့ဒီမှာဘာလို့ရောက်နေလဲဆိုတော့ဒီမှာတကယ်လို့ဒီမှာ DDR လေးဒီမှာ0ဗျာမရှိမှရှိအလဲတဲ့မှာရှိရမယ့်ကိစ္စကဘာလို့ရောက်နေလဲဆိုတော့ဒီမှာကျွန်တော်တို့သူနဲ့ဆက်သွယ်ထားတဲ့စီရင်မော်တာတွေကိုရှန့်ကြီးကမော်တာတွေကိုမော့အွန်ထားလို့အဲ့လိုဖြစ်နေတာဖြစ်တယ်တကယ်တော့ဒီမှာဒီလိုဒီကနေလှည့်လိုက်တော့မှဥပုံရောက်မှာဖြစ်တယ်ဒါက follow up ဒါက non follow up ဒီမှာ auto hand NFU ဆိုပြီးပါတယ် NFU ပဲလှည့်ရင်ဒီကောင်နဲ့လှည့်ရမှာဖြစ်တယ်ဒါသုံးလို့မရဘူးဒီကောင်နဲ့လှည့်ရမှာဖြစ်တယ်အဲ့ဒီအကြောင်းလေးကိုကျွန်တော်ဒီဒီရာဒီဒီနောက်ပိုင်းညမှာဆိုတော့လုတ်ပေးပါဦးမယ်ဒါကကျွန်တော်တို့ AB တွေအတွက်ပေါ့နော်ဒီရာကနည်းနည်းလေးအရေးကြီးတယ်ဆိုတော့အဲ့ဒါကိုကျွန်တော်တစ်ဖိုင်ဗီဒီယိုထပ်လုတ်ပေးပါဦးမယ်ဆိုတော့နောက်ထပ်ဒီကောင်မှာဒါကို echo sounder လို့ခေါ်ပါတယ်ဒီမှာ echo sounder လို့ခေါ်ပါတယ်နော်သူကလည်းအဲဗျာ echo sounder ဆို echo တွေထုတ်တယ်ဟောကျွန်တော်တင်မောဘိုက်အောက်မှာ transducer plate တွေကနေပြီးတော့အဲသူကအောက်ကစီးပတ်ဒီပင်လယ်ရေမျက်နှာပြင်စီကိုဩဒီမီးကြောင်းကလည်းငါနောက်လိုက်ပင်လယ်ရေမျက်နှာပြင်စီကိုရိုက်လိုက်တယ်ရိုက်ပြီးတော့ကျွန်တော်တို့ဒီကိုပြန်ဖမ်းလိုက်တယ်ဖမ်းပြီးတော့အဲ့ဒီကြာချိန်ပေါ့နော်ရိုက်ထုတ်လိုက်တဲ့အချိန်နဲ့ပြန်ရောက်လာတဲ့အချိန်နဲ့နော်အဲကြာချိန်နဲ့အဲပြီးဝိုင်းပါလေမိသွားကြီးကြာချိန်နဲ့ distance speed နဲ့နော်ဩကြာချိန်နဲ့ speed နဲ့ကိုတွက်လိုက်တဲ့အချိန်မှာဒီအသွားပြန် distance ကိုရတယ်အဲ့ distance ကိုနှစ်နဲ့စားလိုက်ရင်ကျွန်တော်တို့တင်မော1 byte နဲ့အောက်ကပင်လယ်ပင်ရဲ့စီးဘက်နဲ့ဂျားက vertical distance ကိုရတာဖြစ်တယ်။အဲ့ဒါကို anarchy clearance UKC လို့ခေါ်တယ်။ဆိုတော့ဒါကတင်မောသားဒီတုံးတဲ့အတုံးတော့ပေါ့နော်။လွတ်နေတဲ့ဥစ္စာပဲ။ဘိုက်အောက်မှာလွတ်နေတဲ့ပင်လယ်ကျမ်းပင်နဲ့တင်မောဝိုင်းဘိုက်နဲ့လွတ်နေတဲ့နေရာကိုဟိုတိုင်းပြီးတဲ့ပြက္ခဏာဖြစ်တဲ့ဒါ echo sound တာပါ။ဒီမှာလောစဉ်7.4ပေါ့နော်။ 12.4 meter အောက်မှာအလွတ်ရှိနေတယ်။ပြောချင်တာမင်းတင်မောကအောက်မှာရေရှိသေးတယ်ဒီနယ်လေကျွန်တော်တင်မို့တော့ပြဿနာတက်လीပဲတောင်းတင်နိုင်တယ်အဂရောင်းနေဖြစ်နိုင်တယ်ဗောနော်ဟုတ်နောက်တစ်ခုကဒါ weather first နော်ဒါကတော့ weather first ပါ weather facsimile ဘာညာနော်ခေါ်တာတော့ weather facsimile ဗောနော်ကျွန်တော်ခေါ်တာ receiver ဗောဆိုတော့ तू အဲ तू ကကြတော့ဘာလဲဆိုတော့ကျွန်တော်တွားတင်မို့တွားနေတဲ့ area နားမှာမုန်တိုင်းနေရှိတာလေထန်နေလား high pressure ဖြစ်နေလား low pressure ဖြစ်နေလားအာဆိုတာတွေကိုဒီ weather map ထုတ်ပေးတယ်ဆက်ဗောနော်ကျွန်တော် frequency တရားချိန်အဖေကတချာချိန်ပြီးတော့လွတ်လိုက်ရင်ဒီပေါ်အသားနဲ့ပတ်သက်တဲ့စတေရှင်တွေကထုတ်ပေးတဲ့အချိန်မှာကွက်တီဖမ်းနိုင်ရင်ဝေဒါမတ်တွေကိုရရှိမှာဖြစ်ပါတယ်။ဒါကအကျဉ်းချုပ်ပြောပြတာဖြစ်တဲ့ဆိုတော့ဒါကကျွန်တော်ရဲ့ order ဆောင်မွေးမှာလည်းပါတာပေါ့နော်။နောက်တစ်ခုကတော့ကျွန်တော်မြင်နေပြောပြောနေ GPS GPS ဒါကတော့ကျွန်တော်ကိုမော global positioning system ဒီကောင်ကကျွန်တော်တီးသလို့ဆိုရင်ဒါကအမေရိကန်လုပ်တဲ့ကောင် GPS ကအဓိကကတော့တင်မော့ရဲ့ position ကိုလက်တီကျူလောင်ကျူနဲ့ပြတဲ့ကောင် GPS เนาะနောက်တစ်ခုကတော့ဘာလဲ Doppler speed lock เนาะအဲ okay ဒီမှာ 0.5 ဖြစ်နေတယ်တင်မိုးကြီးကကန်းကတ်ထားရတာဘာလို့များ 0.5 speed ကြီးဖြစ်နေတာလဲဟုတ်ပါတော့ဒီကောင်ဒီသူ့ရဲ့ plate ကလည်း Doppler plate ကလည်းတင်မိုးရဲ့1 byte မှာရှိတယ်သူကဘာလို့ပြတာလဲဆိုတော့ဒ
ဒီ1 byte ဒေါ်လာပိတ်ကိုရေစီးွားတဲ့ဥစ္စာကိုပြရေစီးတဲ့ speed ကိုပြအဲ့ဒါကို speed through the water လို့ခေါ်တယ်ဆိုကန့်ကတ်ထားပြီမဲ့တင်မိုးကြီးကမလုပ်ပြီမဲ့ဟောလား GPS မှာ speed 0ဖြစ်နေပြီမဲ့ဒီ speed through the water မှာတော့ဒေါ်လာလုံးမှာ 0.5 ဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့ကျွန်အောင်မှာရေစီးနှုန်းကတနင်္လာ 0.5 nautical mile ရှိနေလို့ပဲဖြစ်ပါတယ်ဆိုတော့ဒါတွေပေါ့နော် okay ဒါကတော့ကျွန် Navtest receiver ပါNavtest ပါသူ့ရဲ့ဒီမှာ printer နဲ့တွဲထားတယ်ဆိုတော့ Navtest ကတော့ကျွန်တော်တို့စိတ်ကန်းစိတ်ကန်းနားမှာပေါ့နော်မိုင်200မိုင်300လောက်ဝန်းကျင်အထိကိုသူက safety message တွေကိုဖမ်းတဲ့ပစ္စည်းပေါ့ Navtest receiver ပေါ့နော်စိတ်ကန်း Navtest station တွေကနေပြီးတော့ဟာမင်းတို့ဒီနားမှာတော့ဘိုင်းဘာဖြစ်နေဒီနားမှာတော့တင်မောဘာဖြစ်နေဒီနားမှာတော့fishing boat ဘာဖြစ်နေဒီနားမှာတော့ lighthouse ဘာဖြစ်နေအစားရှိတဲ့ဖြစ်ပေါ့နော်အဲ့ဒီဒရင်ကိုစိတ်ကန်းထုတ်လွှတ်လိုက်တယ်ကျွန်တော်ကဒီ Navtest receiver နဲ့ဖမ်းပြီးတော့ကျွန်တော် record လုပ်အဲ့ကျွန်တော်တို့တွားနေတဲ့လမ်းကြောင်းမှာအန်ရကင်းဖို့တော့ဒီပစ္စည်းကိုအော်300ချင်းဖြစ်တယ်ဆိုတော့ဒါကဘာရိုမီတာကျွန်တော်တို့လေဖိအားတိုင်တဲ့ကိရိယာနော်โอเคဘာရိုမီတာအဲ့ပစ္စည်းတွေရဲ့တခုချင်းအသေးစိတ်တွေကိုကျွန်တော်နောက်ထပ်ဗီဒီယိုတွေမှာထပ်ပြောပြအောင်မယ်ကြော်ညာဝင်စရာရှိတာကအာရွှေနှုတ်ပေါ့နော်ကျွန်တော်အမြဲကြော်ညာပေးရွှေနှုတ် application download လုပ်ပြီးတော့စာအုပ်တွေဖတ်လို့ရပါပြီ SEO free ပေးထားတယ်မြန်မာပြန်အနှစ်ချုပ်ဒါတကယ်နိုင်ငံသားစာအုပ်တွေဆိုတော့အဲ့ရဆဲအုပ်ဖတ်ကြည့်လို့โอเคတယ်ဆိုရင်တစ်နှစ်စာလို့ဝယ်ဖတ်လို့ရတယ်တသက်စာလို့လည်းဝယ်ဖတ်လို့ရတယ်စာအုပ်ပေါင်း500ကျော်ရှိတယ်ဆိုတော့အဆင်ပြေသူမှဝယ်ဖတ်ပါတော့ဝယ်သုံးပေါ့အဆင်မပြေရင်ဝယ်မသုံးနဲ့ဝယ်သုံးတော့ကျွန်တော်နာမည်လေးကိုနိုင်လင်းနာမည်နဲ့သူရွှေနှုတ် page မှာတောင်းဝယ်ပေးပါဒါဆိုကျွန်တော် commission နည်းနည်းရမယ် brother လည်း 35% discount ရမယ်တစ်နှစ်စာ 98,000 ကို 63,900 နဲ့ရမယ်လို့သူတို့ကျွန်တော်လည်း agree လုပ်ထားတယ်ပေါ့နော်ဆိုတော့အဲ့ page မှာတောင်းဝယ်လိုက်တော့ကျွန်တော်နာမည်နဲ့ဝင်ကျွန်တော် commission နဲ့ရအောင်ဒါပါပဲအဲ့ဒါလေးကြော်ညာပေးတာလက်ရှိတော့တင်မောသားတွေတို့ကတော်တော်အဆင်ပြေလို့ကျွန်တော်ညွှန်းလို့တဲ့ဟို offline ရလို့ပြအဓိက online ရရင် download လိုက်နားတဲ့အချိန်မှာကိုဖတ်လို့ရတယ်ပင်လယ်ရောင်းဖတ်လို့ရတယ် audio book လည်းပါသေးတဲ့အတွက်ကြောင့်မလို့တော်တော်အဆင်ပြေပါတယ်ဆိုတော့နောက်ထပ် knowledge sharing video ကြီးကျွန်တော်ထပ်လုပ်ပေးပါဦးမယ်ကျေးဇူးတင်ပါတယ်